Piad Kendi Tenoni Shivasi Brahim Shivasi Taluka Yitado Chanto Sagadi O Piadaki Russian Bonogono Shivasi Taluka Kanji Saku Kange Satikani Nasane Shiti Pachava Me Atado Ngwidinga Ipo Upama E ကြောင်းရာများကိုကြားနာနေကြသောသူတို့အားကိုရောသည်ပုံဥပမာတစ်ခုကိုမိတ်တော်မူ၏အဘယ်ကြောင့်ဆိုသောကိုရောသည်ဂျေရုဆလင်မြို့သို့ရောက်လူနီးပြီဖြစ်သောကြောင့်ဖျားသခင်နိုင်ငံတော်သည်ချက်ချင်းပင်ပေါ်ထွန်းတော်မည်ဟုသူတို့ထင်မှတ်ကြသောကြောင့်ဖြစ်၏တို့ဖြစ်၍ကိုရောမိတ်တော်မူသည်မှာမင်းသားတစ်ပါးသည်ဘုရင်အရိုက်အရာကိုခံယူရန်ပြန်လာရန်ဝေးလံသောတိုင်းပြည်တစ်ပြည်သို့ထွက်သွားလေ၏သူသည်အစေခံ10ယောက်ကိုခေါ်၍သူတို့အားငွေတင်းကား10ပြားကိုပေးလျက်ငါပြန်လာသည့်တိုင်အောင်ကုန်သွယ်ကြလော့ဟုသူတို့အားဆိုကြ၏သို့သောသူ၏ပြည်သူပြည်သားတို့သည်သူကိုမုန်းတီးကြသောကြောင့်စေတမန်များကိုသူ၏နောက်မှဆေလွတ်၍သူ၏အုပ်စိုးမှုကိုငါတို့အလိုမရှိဟုတည်င်းပို့စေကြ၏ထိုသူသည်ဘုရင်ရိုက်ရာကိုခံယူပြီးပြန်လာသောအခါမိမိငွေအနှံထားသောအစေခံများသည်ကုံသွယ်ခြင်းများပြိုးအမြတ်မြည်မြရသည်ကိုသိလိုသဖြင့်သူတို့ကိုမိမိထံသို့ဆင့်ခေါ်လေ၏ပထမစေခံသည်သူထံသို့လာ၍သခင်အရှင်၏ငွေတင်းကားတပြားအားဖြင့်နောက်ထငွေတင်းကားအပြား10ပြားတိုးပွားစေခဲ့ပြီဟုဆိုလေသူကလည်းကောင်းလေစွာသစ္စာရှိသောငယ်သားကောင်းသင်သည်သေးငယ်သောမှု၌သစ္စာရှိသောကြောင့်မြို့10မြို့ကိုအုပ်စိုးရမည်ဟုမိန့်တော်မူ၏ဒုတိယအစေခံသည်လည်းလာ၍သခင်အရှင်၏ငွေတင်းကားတပြားဖြင့်တင်းကားတပြားကိုတိုးပွားစေခဲ့သည်ဟုဆို၏တင်းကား9ပြားကိုတိုးပွားစေခဲ့ပြီဟုဆို၏သူကလည်းမြို့9မြို့ကိုအုပ်စိုးရမည်ဟုထိုသူအားပြောလေထို့နောက်ခြားသောသူတဦးသည်လာ၍အရှင်ပေးခဲ့သောငွေတင်းကားတပြားဤမှရှိပါသည်ကျွန်တော်သည်ဤငွေကိုပဝါဖြင့်ထုတ်၍သိမ်းထားပါသည်အကြောင်းမူကားသခင်သည်တိကျသေးချာသူဖြစ်၍သခင်သို့လှောင်မထားသောဥစ္စာကိုသိမ်းယူပြီးသခင်မဆိုင်ပြိုးသောအရာကိုရိတ်သိမ်းတတ်သောကြောင့်သခင်ကိုကြောက်ရွံ့ပါသည်ဟုဆို၏သခင်ကလည်းထိုသူကိုဆုံးမသောထိုသူအားဆိုးမိုက်သောအစီကံတင့်နှုတ်မှထွက်လာသောစကားအတိုင်းတင့်ကိုငါစီရင်မည်ငါသည်တိကျသေးချာ၍ငါမတူလှောင်သောဥစ္စာကိုသိမ်းယူပြီးငါမဆိုင်ပြိုးသောအရာကိုရိတ်သိမ်းတတ်ကြောင်းကိုသင်သိပါလျက်အဘယ်ကြောင့်ငါ၏ငွေကိုဘဏ်တွင်ထက်မထားပါသနည်းဤသို့ပြုခဲ့လျင်ငါပြန်လာသောအချိန်တွင်ငွေကိုအရင်းနှင့်တကွအတိုးကိုငါရနိုင်ပေလိမ့်မည်ဟုသူအားဆို၏ထို့နောက်ဤတွင်ရနေကြသောသူများအားသခင်ကဤသူထံမှငွေတင်းကားတပြားကိုယူ၍ငွေတင်းကား10ပြားရသောသူအားပေးကြလော့ဟုဆို၏ထိုသူတို့ကလည်းသခင်သူ၌ငွေတင်းကား10ပြားရှိပြီပါပြီဟုဆိုကြ၏သခင်ကသင်တော်အားငါဆိုသည်ကားဥစ္စာရှိသောသူအားထ၍ပေးအောင်မည်ဥစ္စာမရှိပစ္စည်းမရှိသောသူကိုမူကားသူတွင်ရှိသမျှကိုပင်သိမ်းယူခြင်းခံရလိမ့်မည်ငါ၏အုပ်စိုးခြင်းကိုလက်မခံလိုသောငါ၏ရန်သူများကိုမူကားဤနေရာသို့ခေါ်ဆောင်ခဲ့၍ငါ၏ရှေ့မျက်မှောက်တွင်ကွဲ့မြက်ကြလော့ဟုဆိုလိမ့်မည်မိန့်တော်မူ၏
ကိုရောဒီထိုအကြောင်းအရာကိုမိတ်တော်မူပြီးနောက်ဂျေရုဆလင်မြို့သို့ခရီးဆက်ရန်တပည့်တော်တို့ရှေ့မှကြွသွားတော်မူ၏ဤဒီကယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ပေသည် ။ဥခရစ်တော်သခင်ကိုရောရှင်အားချီးမွမ်းထောက်ပနာရှိပါစေ ဒီနေ့ကျွန်တော်တို့ကြားနာခဲ့ရတဲ့နှုတ်ကပတ်တော်အဖြစ်မနေ့ကတနေ့ကနဲ့စင်တူယိုမာလေးဖြစ်ပါတယ်ဂုတလောကျွန်တော်တို့ကြားနာခဲ့ရတဲ့ချမ်းချက်တွေဟာဖြစ်ရင်သတိပေးတဲ့ချမ်းချက်တွေတော်တော်များများတွေ့ရပါတယ်မိမိရဲ့ဘုရားသခင်ပေးထားတဲ့အရေးချင်းတွေပေးထားတဲ့ຢာတွေကိုတိုးပွားအောင်လုပ်ဖို့သေခြင်းကိုအတွက်ကိုကောင်းမွန်စွာပြင်ဆင်ထားကြဖို့စသဖြင့်ဒီလိုအသိပေးတာလေးတွေတော်တော်ဇက်တိုက်လို့ဖြစ်နေတာကိုကျွန်တော်တို့တွေ့ရပါဒီကနေ့ချမ်းသာမှာလည်းပဲဒီအတိုင်းပါပဲသခင်ယေရှုဂျေရုဆလင်ကိုသွားတဲ့ခါကျတော့နော်သူရဲ့နောက်ဆုံးခီးစဉ်လေးမှာအဓိကရေးကြီးတဲ့စကားလေးပြောလာဒီကနေ့မှာတော့ဥပမာလေးနဲ့ပဲနော်နေ့တိုင်းလိုပဲကျွန်တော်တို့ကဥပမာလေးတွေနဲ့ခိုင်းနိုင်ပြည်တော့ပြောတာဘာဖြစ်လို့လဲနားလည်လို့လွယ်အောင်ဒီနေ့ကလည်းအဲ့လိုဥပမာလေးနဲ့ပြောတာမင်းသားတယောက်ဘယင်ဖြစ်ဖို့အတွက်နော်တနေရာကိုသွားပြီးတော့သွားတယ်ပေါ့ပညာယူတာပဲဖြစ်မှာပေါ့မင်းသွားတော့မင်းသားဘွားနဲ့သွားတာပြန်လာတော့ဘယင်ဖြစ်နေပြန်လာတယ်ပေါ့မသွားခင်လေးမှာသူ့ရဲ့ရှေးကံ10ယောက်ကိုခေါ်တာ10ယောက်ပြီးတော့ငွေတင်းကားတယောက်ကိုတပြားစီပေးတာငွေတင်းကား10ပြားခွာဟမှုလေးတွေမိနစ်တနေ့ချမ်းကျက်နေတော့ကွာမိနစ်တနေ့ကတော့တယောက်ကိုမတူညီဘူး9တာလင်ပေးတယ်တယောက်2တာလင်ပေးတယ်တယောက်1တာလင်ပေးတယ်ပေးထားတာမတူဘူးဒီကနေ့ကျတော့အတူတူပေးတယ်10ယောက်စလုံးတယောက်ကိုငွေရင်းကတပြားပေးတယ်အဲ့ဒါနဲ့တိုးပွားစေပါငါပြန်လာတဲ့ခါကျမင်းတို့ဘယ်လောက်တိုးပွားအောင်လုပ်တယ်လဲဆိုတော့ငါသိချင်တယ်ဆိုတော့ထွက်သွားပြီးတော့ပြန်လာတဲ့ခါကျတော့ဟိုတယောက်ကပြောတယ်ကိုရောအရှင်ဖျားပေါ့ရှင်ဖျားပေးထားတဲ့ငွေတင်းကတပြားကျွန်တော်တိုးပွားအောင်လုပ်တဲ့ခါကျတော့တပြားကနေ10ပြားဖြစ်တယ်ရောသေးငယ်သောမှု၌တစ္ဆာရှိသောမင်းကိုတိုင်းပြည်မြို့10မြို့အုပ်စိုးစေလို့ပြောနောက်တစ်ယောက်ဟာရှင်ဘုရားပေးတဲ့ငွေတင်းကားတပြားကိုနောက်ထပ်5ပြားဖြစ်အောင်ကျွန်တော်လုပ်တယ်ပြန်ပေးတယ်တစ္ဆာရှိသောငယ်သားကောင်းမင်းမြို့5မြို့ကိုပိုင်စိုးစေပေါ့နောက်တစ်ယောက်ကရှင်ဖျားပေးတဲ့ငွေတပြားကျွန်တော်ပဝါနဲ့ထုတ်ပြီးတော့မြေထဲမှာမြုပ်ထားတယ်ပေါ့ဖွဲ့ထားတယ်ပြန်လာလို့ရှိရင်အရှင်ဖျားကိုကျွန်တော်ကုံတွယ်လို့ရှိရင်ပေါ့လေပွားအောင်လုပ်လို့ရှိရင်ပျောက်သွားမှစိုးရင်ကြောက်ရွံ့လို့ရှင်ဖျားကိုကြောက်လို့ပျောက်မှလည်းစိုးလို့ပွားအောင်မလုပ်ဘူးတပြားဆိုးညင့်သောဆိုးမိုက်သောငယ်သားနော်မင်းရဲ့တပြားကိုယူပြီး10ပြားရအောင်လုပ်တဲ့လူကိုပေးလိုက်ဆိုတော့အဲ့ဒီဖြစ်စဉ်လေးတွေကျွန်တော်တို့ပုံပြင်လေးတွေကျွန်တော်တို့ကြားပြီးသားဖြစ်ပါနော်မနေ့ကလည်းဒီလူလားတရံဆိုတော့မနေ့ကမတူတာကဘာလဲဆိုတော့ခုနကကျွန်တော်ပြောသလိုပေးတဲ့နေရာမတူ5တာလင်ပေးတယ်2တာလင်ပေးတယ်1တာလင်ပေးတယ်ဒီနေ့ကတော့အတူတူဆိုတော့ကျွန်တော်တို့လူဖြစ်တဲ့ခါကျတော့မတူတဲ့အရာတွေရောတူတဲ့အရာတွေရောဒီအရာတွေကိုယဉ်ဤပြတဲ့နောက်တိုးပွားလာစေဖို့ဘုရားရှင်ဟာအဲ့ဒါလို့အလိုဆန္ဒရှိတယ်မတူတဲ့အရာတွေဆိုတာအရေးချင်းတွေပဲထားပေါ့နော်အရေးချင်းတွေဘဝတွေမတူကြဘူးခေါ်တော်မူခြင်းတွေမတူကြဘူး
ကျောင်းဆရာဖြစ်တဲ့လူဆရာဝန်ဖြစ်တဲ့လူလယ်သမားဖြစ်တဲ့လူအဲ့မတူညီကြတဲ့လူကမတူညီတဲ့အလျောက်ငါတာလင်ပေးတာနှစ်တာလင်ပေးတာတစ်တာလင်ပေးတာဒါလည်းပဲတိုးပွားအောင်လုပ်စေချင်တယ်မိမိရဲ့ရရှိထားတဲ့ခေါ်တော်မူခြင်းအတိုင်းဒီကနေ့ကျတော့တူညီသောအရာတွေကိုတူညီသောအရာတွေပေါ်မှာတိုးပွားအောင်လုပ်ဆိုတော့ကျွန်တော်တို့တူညီသောအရာတွေဘာလဲကျွန်တော်တို့လူသားအလုံးတပြေးညီတူညီတဲ့အရာဘာလဲအချိန်တူတယ်ထားပါတော့အနည်းဆုံးအချိန်တော့တူတယ်ဘယ်သူပဲဖြစ်ဖြစ်ဖြူဖြူမဲမဲတနေ့မှာ24နာရီတည်းပို့ပြီးတော့တော့မနေဘူး24နာရီတနေ့ကို24နာရီနော်ဒီတမိနစ်ကိုစက္ကန့်60တနာရီကိုမိနစ်60အဲ့အချိန်ကအတူတူပဲဖြူသည်မဲသည်ဘယ်မှာပဲနေတူတူအဲ့ဒီတူညီသောအချိန်ကိုကျွန်တော်တို့အတူတူရတော်လဲပဲကျွန်တော်တို့ဘယ်လောက်ထိတန်ဖိုးရှိအောင်ဘယ်လောက်ရှိပွားများအောင်လုပ်တယ်လဲကုသိုလ်ကောင်းမှုတွေနော်တူညီသောအချိန်ကိုအသုံးပြုပြီးတဲ့နောက်ဖျားပေါ်မှာပြုရမယ်ဟိုတရားဖျားတဆူတပေါ်ဒီဖျားကိုစိတ်နှလုံးကျွင်းမဲ့ချစ်ဆိုတဲ့နေရာမှာဒီအချိန်ကိုသုံးပြီးတော့ဘယ်လောက်သုံးတယ်လဲကျွန်တော်တို့အချိန်အတူတူပဲရတယ်နော်24နာရီအတူတူပဲ24နာရီအတူတူပဲဖြစ်တော်လဲပဲဖျားပေါ်မှာကိုယ်စိတ်နှလုံးကျွင်းမဲ့ချစ်ရမယ်ဆိုတဲ့ပညာတော်ကိုဘယ်လောက်တိုင်းတာအထိအချိန်အထိအကောင်းထဲပေါ်ကြသလဲအချိန်အတူတူပဲရတယ်မိမိရဲ့ညီကိုရှင်ခဲ့သူချစ်တာဒီချိန်အတူတူမှဘယ်သူကပို့ပြီးတော့နောက်နော်ဒီအကောင့်ထဲပေါ်နိုင်တယ်လဲဆိုတာအဲ့ဒါအပေါ်မှာအကျိုးသက်ရောက်မှုပါရှင်းSo what is the secret of getting more ပို၍ရနိုင်တဲ့ရှုပ်ဝဲနီးလန်းသည်ဘာလဲပို၍ရနိုင်တဲ့ရှုပ်ဝဲနီးလန်းသည်ရိုးသေးပဲ This is very simple ဘာလဲဆိုတော့ invest more if you invest more you will get more ယင်းနှီးခြင်းကိုပိုလုပ်လို့ရှိရင်ပိုရတယ်ဒါပဲအချိန်ကိုပိုပြီးတော့နောက်ယင်းနှီးကျွန်တော်တို့ပိုင်ဆိုင်တဲ့အတူတူပိုင်ဆိုင်တဲ့အရာတွေကျွန်တော်တို့မှာအချိန် invest your time မိမိရဲ့အချိန်ကိုယင်းနှီးမြုပ်နှံပါ invest your energy မိရဲ့စွမ်းအင်ကိုယင်းနှီးမြုပ်နှံပါ invest your resources မိမိရဲ့အရင်းအမြစ်တွေကိုမြုပ်နှံအဲ့ဒါတိုးပွားအောင်လုပ်ပါ invest your talents မိမိရဲ့အရည်ချင်းတွေကိုယင်းနှီးမြုပ်နှံပါဒါတွေအားလုံးကိုယင်းနှီးမြုပ်နှံလို့ရှိရင်တိုးပွားလာအများကြီးတိုးပွားလာသို့တော့ what is the secret of losing ဆုံးရှုံးခြင်းရဲ့ရှုပ်ဝဲချက်ဒီဘာလဲဆိုတော့ဆုံးရှုံးခြင်းရဲ့ဆိုးဝဲချက်ဒီနံပါတ်1 lazy နဲ့ပြင်းရိခြင်းရင်းနှီးမြုပ်နှံမှုပွားအောင်လုပ်ဖို့ပြင်းတာဆုံးရှုံးခြင်းရဲ့ဆိုးဝဲချက်ကပြင်းတာနောက်တစ်ခုကဘာလဲဆိုတော့ fear of failure ဆုံးရှုံးမှာကိုကြောက်နေတဲ့အတွက်ကြောင့်ဘာမှမလုပ်ဘူးအဲ့ထဲမှာပဲထုတ်ထားတယ်ပဝါနဲ့ထုတ်ထားတယ်တပြားကိုအဲကြောင့်ကျွန်တော်မနေ့တနေ့ကပြောတယ်ကျွန်တော်တို့ဖခင်ကကျွန်တော်တို့စူးစမ်းဖို့ပဲလိုချင်တာအားစိုက်လိုက်ပြီးဆိုရင်သူ့ကျေးဇူးတော်ကဝင်လာပြီးဘယ်တော့မှဆုံးရှုံးစရာအကြောင်းမရှိဘူးဆုံးရှုံးခြင်းကိုကြောက်စရာအကြောင်းမရှိဘူးတခုပဲရှိတာကျွန်တော်တို့ပြင်းလို့ရှိရင်တော့အားလုံးဆုံးရှုံးမှာဒါကြောင့် what are my investments towards the heavenly kingdom ကောင်းကင်နိုင်ငံတော်အတွက်ရဖို့အတွက်ဘာတွေငါရင်းနှီးမြုပ်နှံထားသလဲငါအချိန်လေး have we made them productive or lazily buried them ခုနပြောတဲ့အချိန် energy စွမ်းအင်အရင်းမြစ်အရေးချင်းတွေအားလုံးကို productive
ပွားများအောင်အကျိုးရှိအောင်ကျွန်တော်တို့လှုပ်သလားသို့မဟုတ်ပြင်းရည်ပြတဲ့နောက်ကျွန်တော်တို့ပဝါလေးနဲ့ထုတ်ထားပြီးမြုပ်ထားသလားဒါတစ်ခုရှိတယ်နောက်တစ်ခုကျွန်တော်တို့စဉ်းစားဖို့ချက်ကဘာလဲဆိုတော့ရထားတဲ့ငွေဒင်းကားတစ်ပြားကိုငွေဒင်းကားတစ်ပြားကိုပဝါရဲထုတ်ပြီးမြုပ်တဲ့သူဆိုတဲ့သဘောတဘာဝကဘာလဲဆိုတော့ who has low opinion of himself သူကိုယ်သူဒီအလျှော့တွက်ထားတာသူကိုယ်သူဒီအားငယ်တာပေါ့သူကိုယ်သူအဲ့ဒါလို့ကျွန်တော်တို့တယောက်စီဟာတကယ်တော့ဖျားခင်တန်ဖိုးထားတဲ့လူတွေကြီးပဲဖြစ်တယ်ကျွန်တော်တို့တယောက်စီပေါ်မှာကြီးမားတဲ့မျောလင့်ချက်ဖျားသခင်ထားတာဒါကြောင့်ကျွန်တော်တို့တယောက်စီရဲ့ထားတဲ့စိတ်ထားအရေးကြီးတယ်ငါဘာမတတ်ပါဘူးကွာငါမဖြစ်ပါဘူးကွာဆိုတာနဲ့ဘာမှမလို့ဖြစ်တော့ဘူးနော်ဘာမှမလို့ဖြစ်ရင်ဘာမှအကျိုးအမြတ်ကမရဘူးဆိုနိတူစွာပဲကိုယ့်ကိုငါသည်တန်ဖိုးရှိသောသူတယောက်ဖြစ်တယ်ကျေးဇူးတော်နဲ့ပေါင်းစလို့ရှိရင်ငါအများကြီးလုပ်လို့ရတယ်စ조사မယ်လုပ်မယ်အဲ့ဒီစိတ်ဓာတ်ထိုနည်းတူစွာပဲသူများတွေကိုလည်းပဲအဲ့ဒါလိုအားပေးရမှာစ조사အောင်အားပေးရမှာဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်မိဘတွေဆိုပါတော့မိဘဟာသားသမီးတွေကိုအမြဲတမ်းနေပြီးတော့ပြောနေမယ်မင်းဟာသုံးမကြဘူးမင်းဟာတရောင်းစားပဲဖြစ်မှာပါမင်းဟာကြီးလိုက်ဘာမှဖြစ်မှာမဟုတ်အဲ့ဒါလိုပဲထက်ခါတလဲလဲနားတဲ့ကိုသွင်းနေမယ်ဆိုလို့ရှိရင်ဒီသားလေးဟာကြီးလိုက်ရင်တရောင်းစားတာလေးပဲဖြစ်မှာဘာဖြစ်လဲအလုံး negative တွေကြီးပဲဟိုဟာတွေပဲအားငယ်စရာတွေကြီးပဲခွန်အားရစရာတွေမကြောက်သို့တော့တချို့မိဘကြတော့ငါသားတော်တယ်ငါသားဟာကြီးလိုက်ရင်သူတော်ကောင်းဖြစ်မှာငါသားကြီးလိုက်ရင်လူကြီးသူကောင်းဖြစ်မှာငါသားကြီးလိုက်ရင်သမရဖြစ်မှာဆရာဝန်ဖြစ်မှာစသဖြင့်အဲ့ဒါလိုပဲဒီဇိုင်းမမနဲ့သားသမီးတွေကိုအဲ့လိုပြောနေတဲ့မိဘဟာဒီသားသမီးကြီးလာလို့ရှိရင်ဒါပဲကောင်းရမွန်ရတစ်ခုခုဖြစ်လာတာဒါကြောင့်ကျွန်တော်တို့တယောက်နဲ့တယောက်ဒီကူညီတဲ့နေရာမှာအားပေးစကားတွေပြောရမယ်ပြောင်းတာလှောင်တာတောင်းမှပဲထိရောက်မှုရှိတယ်နော်လူဟာ very sensitive နော် very sensitive ငါ့ကိုဒီလိုပြောင်းလာတယ်ငါဒါဒီလောက်ပဲတန်ဖိုးရှိသလားငါဘာမှတန်ဖိုးမရှိဘူးလားဆိုတဲ့အတွေးလေးဝင်လာလို့ရှိရင်အားငယ်သိငယ်ပြီးတော့နောက်ကြောက်ရွံ့ပြီးတော့နောက်ဘာမှမလုပ်ရမကန်ရဖြစ်သွားအားပေးမှုဆိုတာအင်မတန်မှအရေးကြီးပါတယ်ဒါကြောင့်ငွေတင်းကားတစ်ပြားလေးထုတ်ထားရတဲ့အကြောင်းရင်းဒီဟာလည်းပဲကြောက်လို့ဘာကြောင့်ကြောက်တယ်လဲကြောက်အောင်လုပ်ထားလို့ဒါကြောင့်ကျွန်တော်တို့တန်းပြည်လဲအဲ့လိုအနေထားလေးတော့နော်တွေ့ရတယ်လို့ပဲကြောက်အောင်လုပ်ထားလို့ကွန်မြူနစ်ဆိုတာကွန်မြူနစ်နိုင်ငံကတန်းပြည်ကိုအုပ်ချုပ်တာလူကြောက်အောင်အုပ်ချုပ်တာကြောက်မှဘာမှမလုပ်ရတော့ဘာမှမလုပ်ရတော့ဘာမှမစင်စားရဘူးဘာမှမပြောရတော့ဘာမှမတိုးတက်ဘူးအဲ့ဒါလိုဖြစ်တာဆိုတော့အမေရိကန်ဒီမိုကရေစီနိုင်ငံကြတော့ဖွင့်ထားပြီးတယ်မှားတယ်ကိုလည်းမှားစေတယ်မှားရင်ပြင်မှားရင်ပြင်လွတ်လှမှုကိုပေးထားတယ်ပွင့်ပွင့်လင်းလင်းဖြစ်လာတဲ့အခါကျတော့တိုးတက်မှုဟာရှိလာဒါတပိုင်းပေါ့လေဒါကြောင့်ဖခင်သခင်ကကျွန်တော်တို့ဘယ်လိုမြင်တယ်လဲဆိုတော့You are precious in my sight မင်းငါရဲ့မြင်ကွင်းထဲမှာမင်းကအင်မတန်တန်ဖိုးရှိတဲ့ယရနာဖြစ်တယ် You are important person မင်းဟာတကယ်အရေးကြီးတဲ့လူတစ်ယောက်ဖြစ်တယ် You are a unique individual person မင်းလိုလူတစ်ယောက်မှမရှိဘူးဒီကဘာပေါ်မှာဒါကြောင့်သခင်ယေရှုပျောက်သောသိုးတစ်ကောင်69ကောင်ကိုထားပြီးတဲ့နောက်ဒီတစ်ကောင်ကိုတွေ့အောင်ရှာမပျောက်စေချင်ဘူးတန်ဖိုးရှိတယ်ဒီတကောင်ပျောက်သောတကောင်ဤတန်ဖိုးဒီလည်းပဲဟိုခြံထဲမှာကျန်တဲ့69ကောင်တန်ဖိုးကအတူတူပဲဒါကြောင့်လူတိုင်းမှာတန်ဖိုးရှိတယ်ဒါကြောင့်ချစ်လက်စွာသောညီကိုမောင်နှမအပေါင်းတို့မိမိရဲ့တန်ဖိုးကိုမိမိသိပြီးတဲ့နောက်မိမိကိုယ်ကိုတန်ဖိုးထားပါသူတစ်ပါးကိုလည်းလေးစားတန်ဖိုးခြင်းထားခြင်းအပြင်ကူညီပါဓမ္မသာလေသူရဲ့အရေးချင်းကိုယ့်ရဲ့အရေးချင်းသူ့ရဲ့
ဒီယင်းဒီမြုံနာမှုတွေကိုယ့်ရဲ့ယင်းဒီမြုံနာမှုတွေဟာပွားများလာမှာဘုရားသခင်ဖြစ်စေခြင်းတော့အနေထားတစ်ခုကိုရောက်ရှိနေမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အားလုံးကောင်းကင်မှာပြန်လဲဆုံစည်းခြင်းလို့ရှိရင်တော့ကအမြဲတမ်းတယောက်နဲ့တယောက်အားပေးရမှာဖြစ်တယ်ဆိုတာကိုပြောလိုပါတယ်